တဲ့ခင်မိနေတဲ့မြန်မာပြည်ကြီးမှာသိချရေတင်လေးတမောတာစီဘူးဘလာတင်လေးထောင်းစင်မခွဲခွာသူအားလုံးရဲ့အနည်းဆုံးမှာပကြီးဆရာပန်းကြီးရဲ့ Into the Forest ကောင်းတဲ့နဲ့စလုံးထားမြောက်တကူတော်ပကြီးပြပွဲကိုရန်ကုန်မြို့ပြည်သူ့ရင်မြင့်ကဒဲရန်ကုန်ဂယ်လရီမှာစက်တင်ဘာလ23ရက်နေ့ကလေ29ရက်နေ့ထိ5ရက်ကြာပြသနေပါတယ်။ဒီပကြီးပြပွဲမှာတော့အရင်ချိန်တွေနဲ့ကွဲပြားတာကတော့ Paper Machine Award ပါဝင်ပြသတာဖြစ်ပြီးကိုရံနဲ့စေရေးချမ်းသာနှစ်သက်တယ်လို့လာရှိတဲ့သူတွေကလည်းစေရေးချမ်းသာချင်တာမို့တက်တော်တွေနဲ့ဝေယုံတော်ပကြီးတွေပြသတာပါလို့ပကြီးဆရာပန်းကြီးကပြောပါတယ်။ဒီကျန်တော့ကြာရောတော်တော်အားအားလေးနဲ့ဆက်ဆက်တဲ့ဟာတွေလည်းတော်တော်ရင်းမိတယ်။နောက်တော့အားလုံးလည်းအဲ့လိုမျိုးကျွန်တော်လည်းစိတ်ချမ်းသာရင်းနေတယ်။ဟိုအေးအေးချမ်းချမ်းလေးဖြစ်စေချင်ပါ့။အဲ့ဒီကြောက်ကိုလည်းပတ်သက်ပြီးတော့လည်းတော်တော်လေးရင်းပြီးတယ်။ဝါပိနေနဲ့ဝါပိနေရေးရဆိုတဲ့ပုံနဲ့လည်းကျွန်တော်အမျိုးအဆောင်ရေးရခင်ဗျ။အဲ့ဒီတစ်တော်လေးရောအကုန်ရေးတယ်။အားတော့ဒီဝါပိနေပဲပြပြနေတော့နောက်ရေကုန်ရောရေးတဲ့အဲ့ဒီချာတူတွေရောနောက်ချာလန်စကေးတွေရောအလုပ်ဟာတွေရောရေးရခင်ဗျ။အဲဒါပေမဲ့သူကတော့ဒီဟာ Into the Forest ဆိုတော့ရှားဟာတွေမပါဘူးခင်ဗျအဲ့ဒီနဲ့တစ်တော်နဲ့ပတ်သက်ရတယ်ဒီပကြီးပြပွဲမှာတော့ပကြီးစရာပန်းကြီးဟာပကြီးကားတွေကိုအသေးဆုံး6လက်မနဲ့10လက်မကနေပြီးအကြီးဆုံး6လက်မ9လက်မပကြီးကားတွေထိပြတ်တာထားပြီးပကြီးကားတွေရဲ့ဈေးနှုန်းကတော့တသိန်းကနေ300ကျော်တိရှိနေပါတယ်ပကြီးစရာပန်းကြီးရဲ့ပကြီးကားတွေနဲ့ပတ်သက်လို့ဝေယုံမင်းတွေကိုစီးရီးလိုက်ပြတ်တာတာတွေ့ရပြီးကြိမိတာနဲ့ကြည်နှမှုရတယ်လို့ပကြီးအောင်သိန်းဦးကအခုလိုမှတ်ချက်ပေးပါတယ်။အခုထူးခြားတာကတော့ဒီဝေယုံမင်းဒီလူကြီးရဲ့အမှားထားသူဖွဲ့စည်းပုံ color scheme နဲ့ဒါရီတို့ view design နဲ့ရေးထားတာကိုတွေ့ရတဲ့အတွက်ကြည့်လိုက်တာနဲ့စိတ်ထဲမှာဒီလူပါလားလို့ခံစားပါ Paper Machine Award ကိုလွန်ခဲ့တဲ့ဆယ်နှစ်လောက်ကတည်းကစတင်လှုပ်ဆောင်ခဲ့တဲ့ပကြီးဆရာပန်းကြီးကတော့ဒီဘက်မှာပြသထားတဲ့ paper match အယုတ်300ကျော်ကို3လချိန်ပြီးလောက်ဆောင်ခဲ့တယ်လို့ပြောပါတယ်။ပြပွဲကိုလည်းအဲတခြားတစ်ခုလည်းပါကျင်တော့ပေါ့နော်။အဲ့လိုမတူတဲ့ဟာလေးနဲ့အဲ့လိုတင်းပြီးတော့ပြကျင်တာနဲ့အဲ့ဒါလည်းလုပ်ဖြစ်လာခါဒါလုပ်တာ318ရုပ်ပေါ့နော်။ပြပွဲ3လကျားတယ်။ဟုတ်ကဲ့3လကျားတယ်